ကျွန်တော်ဆိုင်မှာဆိုလို့ရှိရင်တထောင်ကျော်ဝန်းကျင်ကနေပြီးတော့မှအစားစားအများကြီးရှိတယ်ဆာရှီမီဆိုလို့ရှိရင်လည်းအာဂျပန်နီးစ်ဖုတ်ကဆာရှီမီကအဓိကပဲဆိုတော့ဒီအသားစိမ်းမှာတက်တိုးဆိုလို့ရှိရင်ပရီမီယံဂရိတ်ကွာလီတီကိုတုံးထားတယ်တက်တိုးဆိုင်တွေကအရင်တော့မကျေဘူးတင်ကျင်လေးပဲဒါပေမဲ့စားရတဲ့ကွာလီတီကိုတော့အဓိကတကယ်စူးစမ်းပြီးတော့စိုင်ကျင်းနေဆိုတာတက်အများကြီးမရင်းနေနိုင်လို့
ဟုတ်ကဲ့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 
ဆရာဖွင့်ထားပါတယ်အဲအဲ့ဒီမှာဆိုလို့ရှိရင်တကယ်ကြိုက်တဲ့အစားအစာတွေကိုပဲပြီးတော့ chef နဲ့အတူ chef နဲ့နေတိုင်းနှိပါရံဖြစ်တယ်ဒီဆိုင်ကိုမဖွင့်ခင်မှာအဲ့ chef ကိုမကြိုက်မချင်းသူ့ပြင်ခိုင်းသူ့ပြင်ခိုင်း chef ဆိုအလုပ်တော်ထွက်ချင်တဲ့ဒီပဲဒါပေမဲ့ကိုနဲ့အရန်ရင်းနေတဲ့အတွက်ကြောင့်မလို့သူတော်တော်လေးစူးစမ်းပေးထားတဲ့အတွက်အရသာပိုင်းမှာတော့တော်တော်လေးအဆင်ပြေပါတယ်လာစားကြည့်ပါဦးပြောချင်ပါတယ်အာဟုတ်တယ်ထက်ကအခုဒီဇိုင်းလေးစားဖွင့်နေဆိုတာထက်အတွက်စီးပွားရေးနဲ့ပတ်သက်ရင်ဒါလုံးဝတကယ်ကိုပထမဆုံး first step challenge တစ်ခုပါတော်တော်လေးလည်းထက်အနေနဲ့ဟို rich တွေအများကြီးယူပြီးတော့မှလုပ်တယ်ကန်စိုးစားနေဟိုဈေးနှုန်းတွေကအများကြီးတက်လာတဲ့အချိန်မှာထက်အနေနဲ့လည်းအရန်ကျွမ်းကျင်မှုမရှိဘူးဒီစီးပွားရေးလောကမှာအနုပညာပဲလုပ်လာတာဒါပေမဲ့ထက်အနေနဲ့တတိတစ်ခုပေါ့နော်တတိတစ်ခုမွေးတယ်ငါလုံမဖြစ်မဲပြောငါဒါကိုစထားပြီးသွားပြီအဲ့တော့ကြောင့်မလို့အများကြီးအခုဆိုထက်ဒီ interview လို့ထက်သင်တန်းတွေကနေပြန်လာရတယ်သင်တန်းတွေတက်ရတယ်ပြီးပညာတွေအများကြီးလေ့လာရတယ်နောက်ပြီးတော့ဒီကုန်စည်နှုန်းတက်တဲ့အပေါ်မှာထက်ဘယ်လို handle လုပ်ရမလဲပြီးတော့ဒီစားရတဲ့ customer တွေတို့လည်းအများကြီးပြောင်းလဲမှုမရှိအောင်ပြီးတော့ကိုယ့်ဘက်ကနေလည်းအများကြီးပေးနိုင်အောင်အဖက်ဘက်ကနေကိုယ့်ဘက်ကကြီးပဲအနစ်နာခံရမယ်ဆိုတာလည်းဒါအမှန်တမ်းပြောမဟုတ်ဘူးဥပမာအာကျမတို့ကအမျက်ကိုအဓိကမထားဘူးဟုတ်ဘူးအနည်းဆုံးတော့ထားမှာပဲနေတော့အဲ့တော့ chat အနေနဲ့တော့ win win ဖြစ်ဖို့ပဲကြိုးစားတယ်အဲ့တော့ chat တို့ customer ဘက်ကလည်းစားတဲ့ပုံမှာရတာလည်းတကယ်ကောင်းအောင်ပဲပေးရတဲ့ဈေးနဲ့လည်းတန်ရမယ် chat တို့ဒီဘယ်လိုပြောမလဲ sanction တွေဘက်ကနေလည်းဟိုကိုယ့်အတွက်လည်းကြံရမယ် customer တို့လည်းအကောင်းဆုံးပေးရမယ်ဆိုတော့အဲ့ဒါဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းကို chat အနေနဲ့တေချာစဉ်းစားတယ်စဉ်းစားပြီးတော့ chat သင်ယူရမယ့်ပညာတွေကို chat လိုက်လေ့လာတယ်လိုက်သင်ယူဒီလိုမျိုးလေးနဲ့ပဲကြိုးစားလာတော့ဟုတ်ပြီအဲ Htet site မှာဆိုလို့ရှိရင်တထောင်ကျော်ဝင်းကျင်ကနေပြောမှာအစားအစာအများကြီးရှိတယ်ဆာရှိမီဆိုလို့ရှိရင်လည်းအာ Japanese food ကဆာရှိမီအဓိကပဲဆိုတော့ဒီအသားစိမ်းမှာ Htet ဆိုလို့ရှိရင် premium grade quality ကိုသုံးထားတယ် Htet site လေးကအရန်တော့မကျဲဘူးတင်းကျင်းလေးပဲဒါပေမဲ့စားရတဲ့ quality ကိုတော့အဓိကတကယ်ကြိုးစားပေးတာစိုင်ကျင်းတယ်ဆိုတာအထက်အများကြီးမရင်းနှီးနိုင်လို့ပေါ့နော်ဒါပေမဲ့ကုန်ကျန်းပိုင်းမှာတော့အထက်ကြိုးစားထားတယ်တကယ်ကိုစိုင်ကြီး restaurant တွေရဲ့သုံးတဲ့ premium quality တိုင်းကိုသုံးပေးတယ်ဥပမာဆယ်မွန်ဆိုရင်ထပ်လို့ frozen ဒီအေးခဲသားကိုမသုံးဘူးအေးခဲသားဆိုလို့ရှိရင်ထပ်လို့အသားကဖွာတယ်အရသာမကောင်းဘူးအဲ့လိုမျိုးလေးပေါ့ဆိုတော့အဲ့အတွက်ကြောင့်မလို့ထက်ကအကောင်လိုက်တာဆယ်မွန်အကောင်လိုက်ကိုပဲအများတဲ့ဥမာ၃ရက်ချားတစ်ခါအဲ့လိုမျိုးခွဲပြီးတော့မှသုံးပေးတဲ့အတွက်ကြောင့်မလို့ဆယ်မွန်ဆာရှိမီနဲ့ပတ်သက်ရင်တော့အရန် fresh ဖြစ်စေရမယ် premium quality သုံးထားတယ်လုံးဝစိတ်ပြီးတော့မှ jelly တုံးလေးလိုပဲလာမြည်းစမ်းကြည့်ပါလို့ဈေးနှုန်းဆိုရင်လည်းအထက်အနေနဲ့ဒါတကယ်ကိုအများကြီး fair ဖြစ်တဲ့ price တစ်ခုပေါ့နော်ထားပြထားပါရဲ့လေဟုတ်ထက်တို့ကဟိုပုံမှန်ထက်ဆိုင်ရင်ဉာဏ်ပညာရှင်ဖြစ်တဲ့အတွက်ကြောင့်မလို့ကိုစီးပွားရေးလုပ်တဲ့အပိုင်းမှာနည်းနည်းတနည်းအဖြစ်ဆိုလို့ရှိရင်ကောင်းတယ်အများကြီး marketing လုပ်ဆရာမလို့အော်ဒါထိုင်းစီလီဖွင့်တဲ့ sign ဆိုပြီးဖြစ်တယ်ဒီလိုပဲဟို rich လည်းများတယ်ဟာသူ့ sign လေးတစ်စက်မှမကောင်းဘူးပြီးရင် jean sign ကြီးဆိုတာလည်းတကယ်အမြန်အလင်းအမြန်သူများထက်ထွက်ဖို့လဲနှုံးမြန်တယ်အဲ့တော့ချက်ကအများကြီးစူးစားရတယ်ကိုအထက်ဖွင့်နိုင်တဲ့ချက်ရဲ့ရင်းနှီးနိုင်တဲ့အနေအထားတစ်ခုလောက်ထက်ဒီ space လေးကိုထုတ်ထားဖွင့်ထားတယ်တိုးတော့ကုန်ကျန်းပိုင်းမှာတော့ချက်အနေနဲ့ premium quality ကိုသုံးပြီးတော့မှဟာထိန်စလီဆိုင်လေးစားလို့ကောင်းလိုက်တာသူ့ဆိုင်ကစေတနာပါတယ်နောက်လို့ချက်တို့ကရင်ဘတ်ကြီးနဲ့အလုပ်လုပ်တဲ့လူတွေဖြစ်တဲ့အတွက်အများကြီးစားတဲ့လူတွေအတွက်ကိုတကယ်လို့ဉာဏ်ပညာဆန်ဆန်လေးလှူထားပါတယ်လို့ဟုတ်ကဲ့ဟုတ်ဆိုင်ခွဲအနေနဲ့ check ကတော့ဒါအရင်ဆုံးစပြီး first step ဖြစ်တဲ့အတွက်ကြောင့်ထက်တယောက်တည်းဖွင့်တာမဟုတ်ဘူးဒါထက်နဲ့အတူတူအဲ share နောက်တယောက်ပါတယ်တကယ်ချင်းငယ်တကယ်ချင်းနဲ့အတူတူနှစ်ယောက်ပေါင်းဖွင့်တာထက်အနေနဲ့လည်းအမှန်ပြောရင်ဒါစီးပွားရေးခုမှစလုပ်တာဖြစ်တဲ့အတွက်ကြောင့်ကိုတယောက်တည်းဆိုရင်မရဲဘူးပေါ့နော်အဲ့တော့တကယ်နားလေတဲ့လူနဲ့အတူတူပေါ့ပူပေါင်းပြီးတော့သူလဲကိုယ်ဆွဲခေါ်ပြီးရဲအဲ့လိုမျိုးဒါဒီဇိုင်းလေးကိုဖွင့်ဖြစ်တယ်အခုမစိုးပြောရမယ်လက်ကန်ကောင်းတယ်စဖွင့်တဲ့နေ့မှာပဲလူအများကြီးစိုင်ပြေသွားတယ်နောက်ဟိုတန်းစီရဲ့လူတွေပါဖြစ်သွားတယ်
ไอ้ตัวแท้ยังอ้านาเลยวะเนาะซ้องาဒီလောက်လေးပဲဖွင့်နိုင်ပါလားဒါပေမဲ့လေကိုအသက်လေးနဲ့ကိုပြန်ရှင်ကြည့်2022မှာเนาะဒီဆိုင်လေးခုမှကိုပိုင်ဆိုင်လေးဖွင့်နိုင်တယ်ဆိုတော့အနေထားလေးမှာကိုကိုလည်းပြန်ပြီးတော့ချီကျူးလိုက်ပြည့်တင်လိုက်နဲ့အဆိုင်ဖွင့်ဖို့အတွက်ကိုတော့အခုဒီဆိုင်လေးကိုအခုစူးစမ်းနေတယ်တော်တော်လေး handle ဖြစ်သွားပြီဆိုတော့နောက်ထပ်ဆိုင်ခွဲတွေဖွင့်ဖို့ရှိပါတယ်ရှင်ဟုတ်ကဲ့မတ္တိယစကားလေးကတော့ထဲရဲ့ဆိုင်လေးကရန်ကင်းစင်တာအနီးရွှေဘုတ်ပါရဲ့ဒီမျက်နှာချင်းဆိုင် Sushi Paradise ဆိုပြီးတော့မှဖွင့်ထားပါတယ်အဲလာပြီးတော့မှမီးဆန်းစီခြင်းနဲ့ထက်အများကြီးစူးစမ်းထားပါတယ်ဒီခါထက်လည်းရှိတတ်တယ်ညနေပိုင်းနေအဲရှိတတ်ပါတယ်လို့ထိုင်နဲ့တွေ့ခြင်းနဲ့လူတွေလည်းလာပြီးတော့မှအာတူတူ fan type လုပ်လို့ရတယ်အာလာပြီးတော့စားသုံးပြီးတဲ့ customer တွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့တက်အများကြီးစူးစမ်းတော့ပါအောင်မယ်တချင်းလေးတွေကိုလည်းအခြေအနေလေးပေါ်မူတည်ပြီးတော့မှစူးစမ်းပြီးထွက်ပြီးတော့ပါမယ်လို့ပြောချင်ပါတယ်